ချမ်းမြောမြို့နယ်ကဒါချင်းရွာအုပ်စုကနာလိုချင်းရွာအတွင်းစက်တမ28ရက်ညပိုင်းကလက်နက်ကြီးကြီးနှလုံးကြားရောက်ပေါက်ကွဲခဲ့ရာနေအိမ်နှလုံးပျက်စီးခဲ့ပြီးကလေးငယ်တအုပ်အပါဝင်ဒေသခံ3ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေထံကသိရပါဗျ။စက်တမ28ရက်ည9:40ခန်းမှာချင်းရွာအတွင်းကိုလက်နက်ကြီးကြီးနှလုံးကြားရောက်ပေါက်ကွဲခဲ့ပြီးရွာအနီးလေကွင်းအတွင်းတလုံးကြားရောက်ပေါက်ကွဲခဲ့ကြောင်းကနာလိုချင်းရွာဒေသခံတအုပ်ကပြောပါဗျ။၎င်းကဆက်လက်ပြီးအိမ်နှလုံးပျက်စီးသွားတဲ့ကားတစ်စီးလဲလက်နက်ကြီးကြီးစားထိမှန်ခဲ့တဲ့ကလေးငယ်တအုပ်အပါအဝင်3ဦးထိခိုက်ဒဏ်ရာတွေရသွားတဲ့ဒဏ်ရာရသူတွေကိုညာရင်းချင်းတံမျိုးမြွနဲ့ဆေးရုံကိုပို့ပေးလိုက်ကြတယ်။အမျိုးသမီးနှစ်ယောက်ရဲ့ဒဏ်ရာတွေက၄-၅ချက်လောက်ပဲချုပ်လိုက်ရတယ်လို့ပြောပါရယ်။ဒဏ်ရာပြင်းထန်တဲ့ကလေးငယ်ဟာအသက်9နှစ်အရွယ်မောင်မင်းကိုဆိုသူဖြစ်ကြောင်းနဲ့၎င်းနေအိမ်ရှေ့မှာလက်နက်ကြီးကြားရောက်ပေါက်ကွဲမှုကြောင့်မောင်မင်းကိုရဲ့မျက်နှာနဲ့ဖဲဖက်လက်မှာပြင်းထန်တဲ့ဒဏ်ရာတွေရရှိခဲ့ကြောင်း၎င်းဒေသခံကဆိုပါရယ်။ကလေးကအဖွားဖြစ်သူနဲ့နှစ်ယောက်တည်းနေကြတာသူ့ရဲ့မိဘတွေကထိုင်းနိုင်ငံမှာအလုပ်သွားလုပ်နေကြတယ်လို့၎င်းဒေသခံကဆက်လက်ပြောပါရယ်။ဒဏ်ရာပြင်းထန်စွာရရှိထားတဲ့မောင်မင်းကိုကိုကြံမျောမြွနဲ့စင်းယုံကမော်လမြိုင်စင်းယုံကြီးကိုပို့ဆောင်ပြီးဆေးကုသမှုပေးထားတယ်လို့သိရပါရယ်။အဆိုပါကနာလိုကျေးရွာအတွင်းကိုမြေတီလန်းနက်ကိုင်းအဖွဲ့အစည်းကမြေတီအကြောင်းကြောင့်လက်နက်ကြီးနဲ့ပြစ်ခတ်တိုက်ခိုက်တယ်ဆိုတာကိုမသိရကြောင်းလဲ၎င်းဒေသခံတွေကဆိုပါရယ်။